ကျွန်တော်ဒီဆိုချီးမွမ်းခဲ့တဲ့ဓမ္မသရှင်တဖျားသခင်ကျေးဇူးတော်ချီးမွမ်းနေ။နောက်ပြီးတော့ကျွန်တော်ကြားနာခဲ့ရတဲ့တသက်ခံဝေငှချက်တစ်ခုစီတန်းတွေလည်းဖျားသခင်ကျေးဇူးတော်ချီးမွမ်းပါတယ်။ဒီနေ့ကျွန်တော်တို့နော်ဒီမေလဒုတိယပတ်ကနေစပြီးတော့မှကျွန်တော်တို့ဒီရှင်ယာကုတ်ဩဝါဒစာကိုဒီတကွာလေ့လာခံယူကြပါတယ်။ဆိုတော့ဒီနေ့ဆိုလို့ရှိရင်ကျွန်တော်ရှင်ယာကုတ်နော်ဩဝါဒစာရဲ့ဒီနောက်ဆုံးအပိုင်းလေးကိုလည်းကျွန်တော်နှုတ်ကပတ်တော်ဆင်ရှင်အောင်မဲ့ရှင်မှာကျွန်တော်ကြားခဲ့ပြီးဖြစ်ပါတယ်။အခုဆက်လက်ပြီးတော့မှဒီရှင်ယာကုတ်ဩဝါဒစာမှာကျွန်တော်တို့နော်ခံယူနေခဲ့တဲ့အရာတွေကိုဆက်လက်ပြီးတော့မှနော်ဒီနေ့ကျွန်တော်အရောက်စတန်းကိုနော်ဘုရားသခင်ဘာသွန်သင်မလဲဘာဖွင့်ပြမလဲဘာစကားပြောမလဲဆိုတော့ဒီယုံကြည်မျှော်လင့်ခြင်းနဲ့တကွဆက်လက်ခံယူဖို့ကျွန်တော်အားလုံးဖိတ်ခေါ်ချင်ပါတယ်။ဆိုတော့ကျွန်တော်ဒီရှင်ယာကုတ်ဩဝါဒစာမတော်ခင်လေးမှာကြောင်ညာဆရာလေးတစ်ခုကြံခဲ့လို့နော်အခုတတိယလို့ကျွန်တော်တစ်ချက်ကြောင်ညာချင်ပါတယ်။အဲ့ဒါကတော့ကျွန်တော်တို့ပြီးခဲ့တဲ့တလားနှလားတော်တော်ကြာပြီကျွန်တော်တို့အသင်းတော်မှာဒီဝူယူစွေပြီးတဲ့ခါကြာလို့ရှင်အထူးသဖြင့်အသင်းတော်ထဲမှာရှိတဲ့နော် Sunday မှာတော့အသင်းတော်မှာရှိကျွန်တော်အသင်းတော်လူကြီးပိုင်းပေါ့နော်ကျွန်တော်မျိုးသားကျွန်တော်ရဖခင်များနည်းနည်း exercise လေးပါလေးရအောင်ဆိုပြီးကျွန်တော်တို့ table tennis ဝယ်ထားပါတယ်လို့ကျွန်တော်စဉ်းတော့မစဉ်းရသေးဘူးဒါပေမဲ့အဲ့ဒီ table tennis ကိုကျွန်တော်တို့နော်ဒီနေ့ကျွန်တော် Viber group မှာလည်းအင်္ဂလိပ်ပေါ်ကစ join ရထားကျွန်တော်တွေ့ရပါတယ်ဆိုတော့နော်ဒီကြင်ကြပြီးတော့မှခွင့်တိုင်းတာလို့ကျွန်တော်ပြန်ဝဲလို့တင်လို့မှာပါနော်ဆိုတာတကယ်ကျွန်တော်ဝန်တာဆရာတရင်တစ်ခုတည်းကျွန်တော်ပြောချင်ပါတယ်ခုဆက်လက်ပြီးတော့ကျွန်တော်တို့ဒီရှင်ယာကုတ်ဩဝါဒစာကျွန်တော်ခံယူလာခဲ့ကြတဲ့ခါမှာရှင်ယာကုတ်ဩဝါဒဟာဩဝါဒစာဟာဆိုလို့ရှိရင်အထူးသဖြင့်ကျွန်တော်အရင်ကပြောခဲ့သလိုဓမ္မသစ်ရဲ့တုတ်တန်ကျမ်းလို့လည်းကျွန်တော်တို့ဒီကြားအသိကြတယ်နောက်ပြီးတော့မှရှင်ယာကုတ်ကသူ့ရဲ့တွင်တင်ခြင်းမှာသူ့ရဲ့ဩဝါဒစာတွေကိုကျွန်တော်လေ့လာတဲ့ခါမှာသခင်ယေရှုရဲ့တောင်ပေါ်ဒေသမှာဒီဟောပြောဝေငှခဲ့တာနဲ့ဒီမြင်းပြိုင်လို့သဘောမျိုးနဲ့သူပြောသွားတယ်အများကြီးရှိတယ်ကျွန်တော်တွေ့ရတယ်အထူးသဖြင့်ဒီနေ့ကျွန်တော်ဖတ်သွားတယ်သင်တို့စကားဟုတ်ဒီကောဟုတ်မဟုတ်ဒီကောမဟုတ်ဖြစ်စေကြောက်လို့ဆိုတာတွေကတော့ကျွန်တော်တောင်ပေါ်ဒေသမှာသခင်ယေရှုပြောခဲ့တဲ့စကားလည်းဖြစ်တယ်ဆိုကျွန်တော်တွေ့ရတယ်ဆိုတော့သူ့ရဲ့အရင်တုန်းကသခင်ယေရှုသူဘလို့ပဲမြင်ခဲ့သခင်ယေရှုရဲ့ဖျားဖြစ်ခြင်းကိုသူနားလေသဘောပေါက်ပြီးတော့မှနော်ဖျားသခင်လှုပ်ဆောင်ချက်ကိုသူသဘောပေါက်သွားပြီးနောက်ပိုင်းမှာသခင်ယေရှုပေါ်ကိုသူမြင်တဲ့အမြင်ပြောင်းလဲသွားပြီးနောက်ပိုင်းမှာသူ့အသက်တာပြောင်းလဲသွားပြီးတဲ့နောက်ပိုင်းမှာအရာခသိန်းအားလုံးဟာသူ့အတွက်အဓိပ္ပာယ်ရှိလာတယ်နောက်ပြီးတော့သခင်ယေရှုပြောခဲ့တဲ့အရာတွေကိုလည်းဝိငင်တော်သွန်သင်ဖွင့်ပြခြင်းအဖြစ်ပို့ပြီးတော့နားလည်လာရဆိုကျွန်တော်တို့တွေ့ရတယ်ဆိုတော့ရှင်ယာကုတ်ဩဝါဒစာဟိုသူလှိုင်းရိုက်လိုက်သူတော့အရရက်ကိုကွဲ့နှံ့ပြပြီးကွဲပြသွားတဲ့တစ်စနမျိုးသောသူတွေကိုသူဒီရေးလိုက်တယ်လို့သူကပြောတယ်ဆိုတော့ဒီမှာကျွန်တော်တို့ကြည့်တဲ့အခါမှာသူသဖြင့်ဒီရှင်ယာကုတ်ဩဝါဒစာဆိုရင်ကျွန်တော်တို့တပတ်ပြီးတပတ်လောက်ဆင်ရှင်လာခဲ့ပါပြီကျွန်တော်တို့အသက်တာမှာဘုရားသခင်ပေးတဲ့ယုံကြည်ခြင်းကိုကျွန်တော်ရဲ့အသက်တာမှာပေါ်လွင်ထင်ရှားစေတဲ့အရာဖြစ်တယ်ကျွန်တော်တို့တတ်တာမှာကျွန်တော်တို့ဘုရားသခင်ပေးထားတဲ့ယုံကြည်ခြင်းကိုအသက်တာမှာပေါ်လွင်ထင်ရှားလာဖို့ရန်အတွက်ဘုရားသခင်လှုပ်ဆောင်တဲ့အရာတွေကိုသူသွန်သင်ဖော်ပြဩဝါဒပေးခြင်းဖြစ်တယ်ဆိုကျွန်တော်တွေ့ရတယ်။ဆိုတော့ကျွန်တော်ရဲ့နော်ဘုရားသခင်ပေးထားတဲ့ယုံကြည်ခြင်းကိုဘယ်လိုအသက်တာမှာပေါ်လွင်ထင်ရှားမလဲ။ကျွန်တော်တို့ပထမတစ်ချက်ကျွန်တော်ခံနိုင်ရရှိခြင်းအဖြစ်ကျွန်တော်တို့မှာဘုရားသခင်ပေးထားယုံခြင်းကိုပေါ်လွင်ထင်ရှားမယ်။ခံနိုင်ရဆိုစုံစမ်းနှောင့်ယှက်အမျိုးမျိုးကိုခံရစဉ်အခါမှာဝမ်းမြောက်စွာတသက်ဖြစ်တယ်လို့ခံယူဖို့သူကျွန်တော်တို့ခံနိုင်ရရှိဖို့ခံနိုင်ရရှိတတ်ဖို့ခံစားတတ်ဖို့ကျွန်တော်တို့ကိုသွန်သင်ထားတယ်ကျွန်တော်တွေ့ရတယ်။နောက်ပြီးတော့မှဒုတိယချက်ကတော့လက်တွေ့လှုပ်ဆောင်ခြင်းအဖြစ်ကျွန်တော်တို့ယုံကြည်ခြင်းဟာယုံကြည်ပြီးမှအကျင့်ကလိုက်မလာဘူးဆိုလို့ရှိရင်အဲ့ဒီယုံကြည်ရင်ဘာမှအတိတ်ပဲမရှိဘူးလို့ပြောတယ်။ဆိုတော့ကျွန်တော်တို့ရဲ့အသက်တာမှာလက်တွေ့လှုပ်ဆောင်ခြင်းမှာပေါ်လွင်ထင်ရှားပြီးတော့မှကျွန်တော်တို့ကိုဘုရားသခင်ပေးတဲ့ယုံကြည်ခြင်းဟာတကယ်ကိုအလုတ်လုတ်တဲ့ယုံကြည်ခြင်းဖြစ်တယ်ဆိုတာကိုကျွန်တော်တို့ဒီလက်တွေ့အသက်တာမှာလှုပ်ဆောင်ခြင်းအဖြစ်ကျွန်တော်ယုံကြည်ကိုပေါ်လွင်ထင်ရှားဖို့ဖြစ်တယ်။ဆရာလည်းကျွန်တော်တို့ကိုအမြင်နဲ့ပြောပါတယ်။ကျွန်တော်တို့ရဲ့ကောင်းသောအကျင့်တွေကဘယ်တော့မှစစ်မှန်တဲ့ယုံကြည်ခြင်းကိုမဖြစ်ပေါ်လာစေနိုင်ဘူး။မပေါ်ပေါက်လာစေနိုင်ဘူး။သို့တော်လည်းစစ်မှန်သောယုံကြည်ခြင်းကတော့ကောင်းသောအကျင့်တွေကိုထုတ်ပေါ်လာတယ်လို့ကျွန်တော်တွေ့ရတယ်။ဆိုတော့လက်တွေ့လှုပ်ဆောင်ခြင်းအဖြစ်ယုံကြည်ခြင်းကိုပေါ်လွင်ထင်ရှားစေမယ်။နောက်ပြီးတော့ရှားကိုထိန်းချုပ်ခြင်းဖြစ်ကျွန်တော်ပြီးခဲ့တဲ့ပတ်ကကျွန်တော်တို့ခံယူခဲ့ပြီ။ရှားကိုထိန်းချုပ်ရတာအခက်ဆုံးဖြစ်တယ်။အော်ကျွန်တော်အစောပိုင်းမှာလည်းကျွန်တော်အများကြီးကျွန်တော်ဆင်ခြင်ခဲ့ပြီကျွန်တော်ရဲ့တက်တာမှာဒီစကားအဖြစ်ပြက်ပြောတဲ့အရာကတော့မှန်ပါတယ်သို့တော်လည်းပြောတဲ့ပုံစံပြောတဲ့အချိန်ပြောတဲ့နော်နီလန်မမှန်တဲ့ခါမှာဝန်းနေစရာတွေနော်ကွဲပြားစရာအများကြီးဖြစ်တတ်တယ်ဆိုကျွန်တော်တွေ့ရဒါကြောင့်ရှာကိုထိန်းချုပ်တတ်တဲ့သူကပညာရှိဖြစ်တယ်ဆိုတော့ရှာကိုထိန်းချုပ်ခြင်းရာဖြစ်ကျွန်တော်တို့ရဲ့ယုံကြည်ခြင်းကိုတက်တာမှာပေါ်လွင်ထင်ရှားစေဖို့ဖြစ်တယ်နောက်ပြီးတော့တန်ရှင်းစွာအသက်ရှင်ခြင်းဖြစ်ကျွန်တော်တို့ကိုဘုရားသခင်ပေးထားတဲ့ယုံကြည်ခြင်းကိုပေါ်လွင်ထင်ရှားစေဖို့ဖြစ်တယ်။ဆိုတော့ကျွန်တော်ဒီနေ့ဆက်လက်ပြီးတော့မှဆုတောင်းသောအသက်တာရှိခြင်းဖြင့်ဘုရားသခင်ကျွန်တော်တို့ကိုပေးထားတဲ့ယုံကြည်ခြင်းကိုပေါ်လွင်ထင်ရှားစေဖို့ဖြစ်တယ်ဆိုတော့ယာနဲ့ပတ်သက်ပြီးတော့မှဆက်လက်ပြီးတော့မှအစဉ်ချင်းခိုင်းတော့ဖို့ကျွန်တော်အားလုံးဖိတ်ခေါ်ချင်ပါတယ်။ဆိုတော့ဒီ
ဆူတောင်းသောအသက်တာရှိခြင်းဖြင့်ယုံကြည်ခြင်းကိုပေါ်လွင်ထင်ရှားစေခြင်းဆိုတော့ကျွန်တော်ရဲ့ဒီဆူတောင်းခြင်းနဲ့ပတ်သက်ပြီးတော့မှကျွန်တော်အများကြီးကျွန်တော်ကြားဘူးကြားဘူးပြီးကျွန်တော်ခံယူပြီးနောက်ပြီးဒီနေ့မှလည်းကျွန်တော်တို့စဉ်းစားတဲ့ခါမှာဒီခန်းထဲမှာကျွန်တော်ကြည့်တဲ့ခါမှာဆူမတောင်းတဲ့သူဘယ်သူမှရှိမှာမဟုတ်ဘူးကဘာပေါ်မှာဆုမတောင်းတဲ့လူမျိုးဆိုတာမရှိဘူးအားလုံးကဆုတောင်းကြတာပဲအားလုံးကဆုတောင်းကြတယ်ဒါမှမဟုတ်ကျွန်တော်ဆုတောင်းတိုင်းဆုတောင်းတိုင်းမှာအရေးကြီးတာကယုံကြည်ခြင်းနဲ့ဆုတောင်းဖို့အရေးကြီးတယ်အရှင်ဟာကိုယ်ကကျွန်တော်ကိုအဲ့ဒါသုံးသင်ထားတယ်ယုံကြည်ခြင်းနဲ့ဆုတောင်းအောင်နော်တွေးတောခြင်းတန်တရားစိတ်မရှိဘဲနဲ့ယုံကြည်သောစိတ်နဲ့တောင်းရမယ်လို့ယာကုပ်1:6မှာသူကကျွန်တော်ကိုပြောထားတယ်ဆိုယုံကြည်ခြင်းနဲ့ဆုတောင်းဖို့ကျွန်တော်အင်မတန်ရည်ကြီးတယ်ဆိုတော့ကျွန်တော်ဒီအရာလေးကိုကျွန်တော်ဆင်ခြင်တဲ့ခါမှာအထူးသဖြင့်အဲ့ဒီတွေးတောခြင်းဆိုတဲ့ဟာကိုမြတ်အဆက်မြတ်ကျမ်းမှာတော့တန်တရားစိတ်လို့သူကဘာသာပြန်ထားတယ်ဆိုတော့တန်တရားစိတ်မရှိဘဲနဲ့ဆုတောင်းရမယ်လို့ပြောတယ်ဆိုတော့ဒီညာလေးမှာကျွန်တော်နည်းနည်းဒီ grammar လေးနည်းနည်းကျွန်တော်သွားခြင်းတယ်တဒါလေးပေါ့နော် teaching လေးပေါ့နော်တဒါလေးကျွန်တော်လည်းချက်သွားခြင်းတယ်ဆိုတော့ဒီမှာအဲ့ဒီတွေးတောခြင်းဆိုတဲ့တန်တရားစိတ်ကိုနော် Greek စကားမှာ hilata ဘာသာမှာဘယ်လိုလုပ်ထားဒါကတော့ဘာလဲဆိုရင် dia crino menos ဖြစ်တယ်။ဆိုတော့ dia crino menos ဆိုတော့သိစရာမလိုပါဘူး။ဒါမဲ့ဒါကျွန်တော်ဒီအထင်ကြီးအောင်ရေးထားတာမဟုတ်ပါဘူး။ဒါမဲ့ကျွန်တော်နည်းနည်းလေးရှင်းပြချင်လို့ပါ။ဆိုတော့ dia crino menos ဆိုတဲ့စကားလုံးဟာတွေးတောခြင်းတန်တရားစိတ်ဆိုတဲ့ဟာဖြစ်တယ်။ဆိုတော့ကျွန်တော်အဲ့မှာ middle voice ဆိုတာကကျွန်တော်အင်္ဂလိပ်စကားမှာဆိုလို့ရှိရင်ကျွန်တော် active voice ရှိတယ် passive voice ရှိတယ်ပေါ့နော်။ကျွန်တော်မောင်မောင်ကပန်းတီကိုစားတယ်။ပန်းတီကအစာစားရှင်းခံရတယ်။ဆိုတော့မောင်မောင်ကစားတယ်။အဲ့လိုမျိုးပေါ့နော်။ဆိုတော့ဒီactive voice နဲ့ passive voice နဲ့ဆိုတာရှိတယ်။ဒါပေမဲ့ Greek မှာကျတော့သူ active voice ရှိတယ်လို့ passive voice ရှိတယ် middle voice ဆိုတာလည်းရှိတယ်။နော် middle အလဲကောင်လည်းရှိတယ်။ဆိုတော့အဲ့ဒါဘာလဲဆိုတော့ကျွန်တော်တစ်ချက်ဆက်ပြီးကျွန်တော်ပြောပြချင်တယ်။ဆိုတော့ဒီ dia crino menos ဆိုတာကစကားလုံး Greek စကားလုံးနှလုံးကိုပေါင်းထားတဲ့စကားလုံးဖြစ်တယ်။ dia ဆိုတာက through among နော်အမျိုးမျိုးစကားအများကြီးရှိနိုင်တယ်။ဒါပေမဲ့အဲ့ဒီနှလုံးနဲ့ကျွန်တော်မှတ်ရအောင်ဆိုတော့ဒီဖြတ်သွားတာမျိုးသူ preposition ဖြစ်တယ်။ prepositionဒီ position ကိုပြင်ဆင်ပေးတယ်เนาะ preposition ဆိုတော့အဲ့ဒီလိုမျိုးအနေနေထားတွေမှာအသုံးပြုတဲ့စကားလုံးဖြစ်တယ်။နောက်စကားလုံးကဘာလဲဆိုရင် crino ဖြစ်တယ်။ဆိုတော့အဲ့ဒီ dia နဲ့ crino ဆက်စကားလုံးကိုပေါင်းပြီးတော့မှသူကဒီတွေးတောခြင်းတန်တရားစိတ်ဆိုတာဖြစ်လာခြင်းဖြစ်တယ်။ဆိုတော့အဲ့ဒီ crino ဆက်စကားလုံးကဒီအင်္ဂလိပ်လိုဆိုရင်เนาะ crisis ဆိုတာဖြစ်လာတယ်ပေါ့နော်။ဆိုတော့ crino ဆိုတာ to judge to separate နောက်ပြီးတော့မှအဲ့ဒီလိုမျိုးအတိတ်ပဲရှိတယ် crino ဆိုတော့အဲ့ဒီ menos ဆက်စကားလုံးကကျတော့ကျွန်တော် Greek စကားလုံးမှာဒီအဲ့ဒီအဆုံးပိုင်းကိုကြည့်ပြီးတော့မှသူတို့ဟာဒီ verb လား participle လား past tense လား present tense လားဆိုတော့ကျွန်တော်ခွဲခြားတဲ့ဒီစကားလုံးတွေဖြစ်တယ်ဆိုတော့အဲ့ menos ကသူအဲ့ဒါ portion ဖြစ်တယ်ဆိုတော့ဒီနေရာမှာကျွန်တော်ဘာဖြစ်လို့ဒါလေးကျွန်တော်ပြောပြချင်တယ်ဆိုလို့ရှင်တွေးတောခြင်းတန်တရားစိတ်လို့ပြောတဲ့ခါမှာအဲ့ဒီစကားလုံးနှလုံးကိုပေါင်းလိုက်တဲ့ခါမှာဘာဖြစ်လဲဆိုတော့အဲ့ဒီ middle voice ဖြစ်တဲ့အတွက်ကြောင့်မလို့သူကဘာလဲဆိုရင်ဒီခွဲခြားစိတ်ပြပြီးတော့မှဒီ judge တော့ကိုယ့်ရဲ့စီရင်ဆုံးဖြတ်တယ်ကိုယ့်ရဲ့စီရင်ဆုံးဖြတ်ချက်ကကိုကူကိုပြန်ပြီးစီရင်ဆုံးဖြတ်တဲ့စိတ်ဖြစ်သွားတယ်။ middle voice ဖြစ်တဲ့အခါမှာ active လို့မဟုတ်ဘူး passive လို့မဟုတ်သူက middle ကိုကူကိုပြန်ပြီးတော့မှဒီစီရင်ပြီးတော့မှစဉ်းစားဆင်ခြင်အရာဖြစ်သွားတဲ့အခါမှာအဲ့ဒါတွေးတောခြင်းတန်တရားစိတ်။ဒါကျွန်တော်ဘာကြောင့်ပြောချင်လဲဆိုရင်တကယ်တော့တွေးတောခြင်းတန်တရားစိတ်ဆိုတာကကျွန်တော်တို့ရဲ့အထဲမှာပဲရှိပြီးတော့မှကျွန်တော်တို့စိတ်ကဒီစိတ်နှစ်ခွဖြစ်သွားတယ်။နော်အဲ့ရှန်ကောဘာပြောဆိုစိတ်နှစ်ခွဖြစ်သွားတယ်။ဒါကြောင့်မလို့ဒီရားလေးကျွန်တော်အဲ့တွေးတောခြင်းတန်တရားစိတ်မရှိဘဲနဲ့တောင်းရမယ်ဆိုတာကျွန်တော်စဉ်းစားတဲ့ခါမှာတွေးတောခြင်းတန်တရားစိတ်ဆိုတော့တကယ်တော့ကျွန်တော်ကိုကျွန်တော်တို့ရဲ့စီရင်ခြင်းနဲ့ကျွန်တော်တို့ရဲ့စဉ်းစားဆင်ခြင်ခြင်းနဲ့အားလုံးကကိုပြန်ပြီးတော့မှတန်တရားဖြစ်စေတဲ့အရာဖြစ်တယ်။နော်အဲ့ဒါကိုအဲ့လိုမျိုးမရှိဖို့အဲ့လိုမျိုးမဟုတ်ဘဲနဲ့ယုံကြည်သောစိတ်နဲ့ဆုတောင်းရမယ်လို့ကျွန်တော်တို့ရှင်ရကုတ်ကသုံးသင်ထားဆိုကျွန်တော်တွေ့ရတယ်ဆိုတော့အဲ့ဒီယုံကြည်သောစိတ်နဲ့ဆုတောင်းဖို့အင်မတန်မှအရေးကြီးတယ်။ဆိုတော့အဲ့ဒီစကားလုံးကိုကျွန်တော်ဘာမှဒီသိစရာမလိုဘူးမှတ်မိစရာလည်းမလိုဘူးသို့တော်လည်းကျွန်တော်တို့ဒီစကားလုံးရဲ့လေးနက်မှုတစ်ခုလေးနဲ့ကျွန်တော်အဲ့ဒါလို့ကျွန်တော်ဆင်ခြင်ဖို့ကျွန်တော်ပြောချင်တာပါနော်ကိုပြန်လို့ရှိမယ် middle voice နော်ကိုပြန်ပြီးတော့မှစီရင်ဆုံးဖြစ်ပြီးကိုစိတ်ကိုမယုံတန်တရားစိတ်နဲ့ဖြစ်ပြီးစိတ်နှက်ခွဖြစ်သွားတာအမျိုးဖြစ်တယ်ဆိုကျွန်တော်တွေ့ရတယ်ဆိုတော့အဲ့ဒီလိုမျိုးစိတ်မျိုးနဲ့မတောင်းမနဲ့ယုံကြည်သောစိတ်နဲ့ဆုတောင်းဖို့အင်မတန်အရေးကြီးတယ်ဆိုတော့ကျွန်တော်ဆုတောင်းခြင်းနဲ့ပတ်သက်ပြီးတော့မှကျွန်တော်အများကြီးကျွန်တော်ဆင်ခြင်ပြီးတော့မှကျွန်တော်ခံရလို့ရပါတယ်သို့သော်ကျွန်တော်ဒီရှင်ရကုတ်ထဲမှာအထူးသဖြင့်အခန်းကြီး9ထဲမှာတွေ့ရတဲ့အရာလေးနဲ့ပတ်သက်ပြီးတော့ကျွန်တော်ငယ်အတူတူကဆင်ခြင်ဖို့ကျွန်တော်ဖိတ်ခေါ်ခြင်းတယ်ပထမချက်ကတော့ဘာလဲဆိုလို့ရှိရင်ကျွန်တော်တို့ပညာအတွက်ယုံကြည်ခြင်းဖြင့်ဆုတောင်းခြင်းဆိုတော့ဒီနော်ရကုတ်တက်9လေးတူတူကတစ်ချက်လောက်ဖတ်ရအောင်နော်သင်တို့တွင်တစုံတစ်ယောက်သောသူသည်ပညာကိုလိုလျင်ကဲ့ရဲ့ပြစ်တင်ခြင်းကိုပြုတော်မူပဲခတ်သိမ်းသောသူတို့အားစေတနာစိတ်နှင့်ပေးသနာတော်မူသောဘုရားသခင်ကိုတောင်းစေဆိုတော့ပထမတစ်ချက်ကျွန်တော်တို့ပညာကိုလိုချင်တယ်ဆိုလို့ရှိရင်ဘုရားသခင်မှာတောင်းဖို့ရတဲ့ကျွန်တော်တို့ကိုသုံးနေထားတယ်
ပညာကိုလိုချင်တယ်ဆိုရင်ဘုရားသခင်ဆံမှာတောင်းပါ။ဆိုတော့ကျွန်တော်တို့เนาะပြီးခဲ့တဲ့အပတ်မှာဇာတိပညာနဲ့ကောင်းကင်ပညာနဲ့ကျွန်တော်တို့ဒီဝိညာဉ်ပညာနဲ့ကျွန်တော်တို့ဒီဆင်ခြင်ခဲ့ပြီးပြီ။ဆိုတော့ကျွန်တော်တို့ရဲ့မှာရှိတဲ့ပညာကဘုရားသခင်ကိုသိချင်းတည်ဟူသောเนาะဒီပညာဖြစ်ဖို့အရန်အရေးကြီးတယ်။စစ်မှန်တဲ့ပညာဒီနေ့ကလေးတွေဆိုသွားတယ်เนาะ wisdom is ဟာဒီပဒမြားတဲ့ပို့ပြီးတတ်မှုရှိတယ်ဆိုပြီးသူတို့ဆိုသွားတယ် wisdom ပညာကပဒမြားတဲ့ပို့ပြီးတတ်မှုရှိတယ်ဆိုတော့ဒီပညာကိုတော့သူသဖြင့်မှန်သောဘုရားကိုတည်သောပညာအရင်မှတမ်းမှအရေးကြီးတယ်ဆိုတော့အဲ့လိုမျိုးပညာကိုလိုတယ်ဆိုလို့ရှင်အားလုံးကိုပေးနိုင်တဲ့စေတနာစိတ်နဲ့ပေးနေတဲ့ဘုရားသခင်ထံမှာတောင်းဖို့ရင်ကျွန်တော်တို့ကိုတုံ့ပြန်ထားပါတယ်ဆိုတော့ကျွန်တော်တို့လည်းကျွန်တော်ယုံကြည်ပါတယ်เนาะကျွန်တော်ဒီနေ့ကျွန်တော်ရဲ့အသက်တာမှာကျွန်တော်တို့ရဲ့ဘဝအတွေ့အကြုံတွေကျွန်တော်တို့တင်ထားခဲ့ဘူးတဲ့စာတွေကျွန်တော်ဖတ်ထားခဲ့ပြီးစာတွေအားလုံးနဲ့ဆုံးဖြတ်လို့မရတဲ့ဘဝအခြေအနေအကဲခဲမျိုးကျွန်တော်အားလုံးကြုံခဲ့ပူးကြတယ်။အဲ့လိုအခြေအနေမျိုးမှာကျွန်တော်တို့ဘသူစီပဲတောင်းလဲဆိုရင်ဘုရားသခင်စီမှာပဲတောင်းဘုရားသခင်ကျွန်တော်ဘာလို့ရမလဲကျွန်မဘာလို့ရမလဲကျွန်မကိုကျွန်တော်ကိုဖွင့်ပြပါသွန်သင်ပါပေးပါဆိုပြီးတော့ကျွန်တော်တောင်းတယ်။အဲ့ဒီလိုမျိုးပညာကိုလိုတဲ့အခါဘုရားသခင်ကိုတောင်းဖို့ရန်အတွက်ကျွန်တော်ကိုຢາກောသွန်သင်ထားတယ်အဲ့ဒါအရင်ရေးကြည့်တယ်များသောအဖြစ်ကတော့ကျွန်တော်တို့ကနောက်ဆုံး the last resort အနေနဲ့ကျွန်တော်ဘုရားသခင်ကိုဆုတောင်းခြင်းကျွန်တော်သုံးနေကြတယ်ဒါပေမဲ့အဲ့လိုမဟုတ်ဘူးနော်တကယ်ဆိုရင်ကျွန်တော်ရဲ့ the first ဖြစ်ရဖြစ်တဲ့နော်ကျွန်တော်ဘုရားသခင်ကိုတောင်းဖို့ပြောထားတယ်နောက်တစ်ခုကဆင်းရဲခံရတဲ့သူများယုံကြည်ခြင်းဖြင့်ဆုတောင်းခြင်းဒီမှာနော်အဲ့အတွက်ကတော့ရှင်ရကုတ်ကတော့ပြောတာတော့မဟုတ်ဘူးသို့တော်လည်းကျွန်တော်ကတော့ဒီအားလည်းကျွန်တော်တို့ဆင်ခြင်နဲ့ဒီပထမသူပြောရှင်တယ်ပါလို့ဆိုရင်ဆင်းရဲခံရတဲ့သူတွေရှိတယ်ဆိုရင်ဆုတောင်းပါလို့ပြောတာညှဉ်းပန်းနှိမ့်ဆက်ခြင်း suffering ကိုပြောခြင်းဖြစ်တယ်။နော်ဒီငွေကြီးဆင်းရဲတာမျိုးအနေနဲ့ဆင်းရဲတာမျိုးတစ်ခုတည်းပြောတာမဟုတ်ဘူးသူက suffering နော်အဲ့ဒီလိုမျိုးဆင်းရဲခံရတဲ့သူညှဉ်းပန်းနှိမ့်ဆက်ခံရတဲ့သူတွေရှိတယ်ဆိုရင်ယုံကြည်ခြင်းဖြင့်ဆုတောင်းပါလို့သူကပြောထားတာဖြစ်တယ်။နော်ဆုတောင်းဖို့ပြောထားတာဖြစ်တယ်။ဆိုတော့ဒီနေရာမှာကျွန်တော်တို့ဆင်းရဲဆိုလိုချင်တာဘာလဲကျွန်တော်တို့ဆင်းရဲကျွန်တော်တို့ကိုယ်တိုင်ဆင်းရဲခံရအစင်မှာပင်လဲကျွန်တော်တို့ကိုယ်တိုင်စိတ်နှလုံးညှဉ်းပန်းနှိမ့်ဆက်ခြင်းခံနေရတဲ့အခက်အခဲတွေနဲ့ဖြတ်သန်းနေရတဲ့အချိန်တွေမှာပင်လဲဘုရားသခင်ထံမှာဆုတောင်းဖို့ရန်အတွက်ကျွန်တော်တို့ကိုရှင်ရကိုတုံ့ပြန်ထားတာဖြစ်တယ်။ဆိုကျွန်တော်တို့ဒီနေ့ခင်မှာကျွန်တော်အများနဲ့ကျွန်တော်ပြောခဲ့ပါတယ်။ဒီနေ့ခင်မှာတော့ဘုရားသခင်ကိုယုံကြည်တဲ့သူဟာကျွန်တော်တို့အခက်အခဲမရှိရဘူးဒုက္ခမတွေ့ရဘူးအားလုံးအဆင်ပြေရမယ်စီးပွားရေးအဆင်ပြေရမယ်လူမှုရေးအဆင်ပြေရမယ်အရာအားလုံးအဆင်ပြေရမယ်ဆိုတော့ဒီတော့ဘုရားသခင်ပေးတဲ့အကောင့်ပိုင်းတွေကိုပဲကျွန်တော်တို့အာယုံစိုက်ပြီးပြီးမှဒီအထူးပြုပြီးတော့မှကျွန်တော်တို့ပြောတဲ့အရာတွေအများကြီးရှိတယ်ခံရတဲ့အများရှိတယ်အဲ့လိုပြောလို့ဘုရားသခင်ကကျွန်တော်တို့ကိုမကောင်းစေချင်ဘူးလားကျွန်တော်တို့ကိုအဲ့လိုမျိုးမဖြစ်စေဘူးလားလို့ကျွန်တော်ပြောနေတာမဟုတ်ဘူးဘုရားသခင်ကျွန်တော်တို့ကိုဖြစ်စေချင်ပါတယ်ဘုရားသခင်ကျွန်တော်တို့လိုချင်တာတစ်ခုကျွန်တော်တို့ကိုကောင်းစားစေချင်တဲ့ဘုရားဖြစ်တယ်။နော်ဘုရားသခင်ကျွန်တော်တို့ရဲ့ကောင်းကင်ဖခင်ဖြစ်တယ်။ကျွန်တော်လူတော်အားလုံးကိုကျွန်တော်မတောင်းခံကြအောင်သိတဲ့ဘုရားဖြစ်တယ်။ကျွန်တော်တို့ကိုအရန်ကောင်းစားစေချင်ပါတယ်၊သိစေချင်ပါတယ်။ဒါပေမဲ့ဒီနေ့ကျွန်တော်တို့ရှင်ရကုတ်ထဲမှာဘာပြောထားလဲဆိုရင်ကျွန်တော်တို့ရဲ့အတ္တတာမှာကျွန်တော်တို့ကိုဘုရားသခင်ပေးတဲ့ယုံကြည်ခြင်းအဖြစ်ကျွန်တော်တို့ရဲ့အတ္တတာမှာပေါ်လွင်ထင်ရှားဖို့ဖြစ်တယ်။ဆိုဆုတောင်းသောတတ္တာဆိုတာနော်ဒီကျွန်တော်တို့အစဉ်ပြေနေတဲ့အချိန်မှာဘုရားခင်ကိုကြည်စွတော်ချီးမွမ်းတဲ့ဆုတောင်းခြင်းမျိုးကတိတ်ပြီးတော့ဘုရားသခင်ဘုန်းတော်ကိုမထင်ရှားစေဘူး။ဘယ်လိုယုံကြည်ခြင်းမျိုးကဘုရားသခင်ဘုန်းတော်ကိုထင်ရှားစေတယ်လဲဆိုရင်ကျွန်တော်တို့မှာရှိတဲ့မြတ်ရာအလုံးပျက်စီးသွားတဲ့အချိန်ကျွန်တော်တို့မှာဘာမှမရှိတော့တဲ့အချိန်ကျွန်တော်တို့အခက်အခဲနဲ့တိတ်ကျုံနေရတဲ့အချိန်အလုံးပြုတ်သွားတဲ့အချိန်မိသားစုဝင်တယောက်ယောက်ချစ်ခင်ရတဲ့တယောက်ယောက်ဆုံးပါသွားတဲ့အချိန်အဲ့ဒီလိုအချိန်မျိုးမှာဘုရားသခင်ကိုယုံကြည်ခြင်းနဲ့ဆုတောင်းတဲ့ယုံကြည်ခြင်းမျိုးကဘုရားသခင်ဘုန်းတော်ကိုထင်ရှားစေခြင်းဖြစ်တယ်ဒါတော့ဆင်းရဲခံရတဲ့အချိန်မှာဆုတောင်းဖို့ကျွန်တော်တို့ပြောတယ်။ဒါကြောင့်အဲ့လိုဆင်းရဲခံရတဲ့အချိန်မှာဆုတောင်းတဲ့အချိန်ဆုတောင်းတယ်လို့မျိုးပဲကျွန်တော်အဲ့ဒီမှာဘာပြီးတော့ဘာဆက်ပြီးဆင်ခြင်မိသွားတယ်လဲဆိုရင်ဆင်းရဲခံရတဲ့သူတွေအတွက်လည်းဆုတောင်းပေးဖို့ဖြစ်သွားတယ်။ကျွန်တော်တို့ကိုယ်တိုင်ဆင်းရဲတဲ့အချိန်ကျွန်တော်တို့ကိုယ်တိုင်စိတ်ညစ်တဲ့အချိန်ကျွန်တော်တို့ကိုယ်တိုင်အခက်အခဲဖြစ်တဲ့အချိန်မှာကျွန်တော်တို့ဘုရားသခင်ကိုယုံကြည်ခြင်းနဲ့ဆုတောင်းတယ်လို့မျိုးကျွန်တော်တို့တခြားအဲ့ဒီလိုတွေ့ကြုံနေရတဲ့သူတွေအတွက်လည်းဆူတောင်းပေးဖို့ဖြစ်လာတယ်။နော်ဘုရားသခင်လှူဆောင်ချက်ကအင်မတန်မှနော်အံ့ဩဖို့ကောင်းတယ်။နော်ဘုရားသခင်ကကျွန်တော်တို့မပါဘဲနဲ့သူလှုပ်ချင်တာလှုပ်လို့ရပါတယ်။ဘုရားသခင်ကကျွန်တော်တို့မပါဘဲနဲ့ဖန်ဆင်းလို့ရပါတယ်။ဘုရားသခင်ကကျွန်တော်တို့မပါဘဲနဲ့အသိတော်ကိုသူနော်ဒီသတင်းကောင်ပြန့်နှံ့တော်လှုပ်လို့ရပါတယ်။သူကဘုရားပဲသူလှုပ်နိုင်ပါတယ်။အမကျွန်တော်ဂျေဇုတော်ချီးမွမ်းရမှာကဘုရားသခင်ကသူလှုပ်တဲ့လုပ်ငန်းမှာကျွန်တော်တို့ကိုပါဝင်စေတာအဲ့ဒါဘုရားသခင်ဂျေဇုတော်ဖြစ်တယ်။ဒါကြောင့်ကျွန်တော်တို့ဆင်းရဲခံရသောသူရှင်ဆုတောင်းပါ
ကျွန်တော်ကိုယ်တိုင်ဆင်းရဲချိန်မှာကျွန်တော်ကိုယ်တိုင်ခက်ခဲချိန်မှာကျွန်တော်ဆုတောင်းမယ်အဲ့လိုပဲတခြားကျွန်တော်တို့လိုအဲ့လိုအခက်ခဲတွေတွေ့ကြုံနေရတဲ့သူတွေအတွက်ဆုတောင်းဖို့ဖြစ်တယ်ဘုရားသခင်ကျွန်တော်ကိုအဲ့လိုသုံးချင်တယ်တခြားဆင်းရဲခံရသူနှစ်သိမ့်ချင်းခံရစေဖို့ရန်အတွက်ကျွန်တော်တို့ကိုယ်တိုင်ကိုဆင်းရဲချင်းကြုံစေတယ်ဝမ်းနဲ့ကြေကွဲတဲ့သူကိုကျွန်တော်နှစ်သိမ့်နိုင်စေဖို့ရန်ကျွန်တော်တို့ကိုယ်တိုင်ကိုဝမ်းနဲ့ကြေကွဲမှုရန်ကျွန်တော်တို့ကိုကြုံစေတယ်ကျွန်တော်တို့ရဲ့ကိုပြန်ပြီးအသုံးပြုခြင်းအဖြစ်ဘုရားသခင်ကသူ့ရဲ့အလိုတော်ကိုဆောင်ရွက်သွားတယ်ဘလောက်ကျေးဇူးတော်ချမ်းသာရှိတယ်လဲကျွန်တော်တို့ဘုရားသခင်ရဲ့အလို့အထက်မှာပါဝင်ခွင့်ရတာတကယ်ကျေးဇူးတော်ကျွန်တော်တို့အရန်လှုပ်ချင်ပြီးတော့မှလှုပ်ခင်မရတဲ့အချိန်တိုင်းဒီဖြစ်လာရောက်လာလိုက်မြောက်လာပါလိမ့်မယ်ရောက်လာအောင်ပါအောင်ပါဒါမဲ့ကျွန်တော်တို့မှာရှိနေတဲ့အချိန်မှာဘုရားသခင်ကျွန်တော်တို့ကိုအသုံးပြုနေတဲ့အချိန်မှာဝမ်းမြောက်စွာနဲ့ဘလို့အချိန်မျိုးမှာဘုရားသခင်ကိုချီးမွမ်းကိုယ်တော်ဘုရားအင်တန်အရေးကြီးတယ်နော်ဒီဟာကိုကျွန်တော်တို့ကိုပုံသက်တဲ့အကောင်းဆုံးပြသွားတာကပေါ်လူနဲ့တိလာတို့ဖြစ်တယ်တကောင်အချိန်မှာသူတို့ထောင်ထဲမှာရောက်နေတယ်ပေါ်လို့တည်တဲ့သူတို့ပထနာပြုတ်ပြီးတော့မှဘုရားသခင်ကိုချီးမွမ်းဆိုတဲ့ခါမှာထောင်ထဲမှာနှောင်ဖွဲ့ခြင်းကိုခံရတော့သူတို့ဒီနားထောင်ကြတယ်။နောက်ပြီးကျွန်တော်ဘာဆက်ဖြစ်သွားလဲ။ထောင်ကပွင့်သွားတယ်။သူတို့ထပ်ပြေးသွားလားမပြေးသွားဘူး။ထောင်ကနေဒီမြေလူခန္ဓာကိုချုပ်ထားတဲ့ထောင်ကနေလွတ်သွားပြီဆိုပေမဲ့အဲ့တပူပြီးတော့မှအရေးကြီးပြီးဂျေဇုတော်ချီးမွမ်းစာရှိတာကဘာလဲဆိုရင်အပြစ်တရားရဲ့ချုပ်နှောင်ခြင်းကနေပြီးတော့မှလွတ်မြောက်ခွင့်ရသွားကြတယ်။ထောင်တိုင်းတည်းမကဘူးသူတို့ကိုညှဉ်းပန်းနှိပ်စက်တဲ့ထောင်မှုကိုတိုင်သူမိသားစုနဲ့အတူတူလွတ်မြောက်ခြင်းခွင့်ရသွားတယ်။ဒါကြောင့်ကျွန်တော်ရဲ့ဆူတောင်းခြင်းတွေယုံကြည်ခြင်းနဲ့ဆူတောင်းနဲ့ဆူတောင်းခြင်းနဲ့အင်မတန်မှတကယ်ကိုဘုရားသခင်ဘုန်းတော်ကိုထင်ရှားစေတယ်။ဘုရားသခင်အမှုတော်ဘုရားသခင်အလိုတော်ကိုပြည့်စုံစေတဲ့အရာတွေဖြစ်တယ်ဆိုတော့ကျွန်တော်တို့တွေ့ရဘုရားသခင်အသုံးပြုနေတယ်နော်။ဒါကြောင့်မလို့ဒီစင်ရခံရတဲ့အချိန်မှာဆူတောင်းတယ်လို့စင်ရခံရတော့သူများအတွက်လည်းဆူတောင်းဖို့ရန်အတွက်ကျွန်တော်ကိုရှင်ရကုတ်ကသွန်သင်ထားပါတယ်။နောက်တစ်ခုကတော့မကြမ်းမှသူများအတွက်ယုံကြည်ခြင်းနဲ့ဆူတောင်းခြင်းဒီမှာလည်းကျွန်တော်အတွက်ဆိုရလို့ကျွန်တော်ဂွင်းစာကွပင်းနဲ့ထည့်ထားတယ်အကြောင်းကဘာလဲဆိုရင်မကြမ်းမှတဲ့သူတွေအတွက်ဆူတောင်းမှာလို့သူကပြောတာမဟုတ်ဘူးမကြမ်းမှတဲ့သူတွေရှိရဆိုရင်နော်ကိုတိုင်ကဆူတောင်းမှုဖြစ်တယ်နော်ကိုနဲ့ဆူတောင်းဖြစ်တယ်ဘယ်လိုဆူတောင်းအောင်လဲဆိုတာကကျွန်တော်တို့ကိုသူကနေပြီးတော့မှနော်ဒီနာတော်သူရှိရဆိုရင်ကျွန်တော်အဲ့ဒီချက်အတူတူကျွန်တော်ဖတ်ရအောင်နော်နာတော်သူရှိလျင်တင်းအိုးတို့ကိုခေါ်၍သူတို့သည်သခင်ဖျား၏နာမတော်ကိုအမိပြုလျက်လူနာကိုစီနှင့်လူ၍သူအပေါ်မှဆုတောင်းကြစေထိုသို့ပြုလျင်ယုံကြည်ခြင်းပတ္ထနာသည်လူနာကိုကယ်ဆယ်၍သခင်ဖျားသည်သူကိုခြားမြောက်စေတော်မူမည်သူသည်အပြစ်ပြုမိတော်လဲထိုအပြစ်ကိုလွတ်တော်မူမည်တဲ့ဆိုတော့ကျွန်တော်ဒီအရာလေးကိုကျွန်တော်တို့ဆင်ခြင်တဲ့အခါမှာကျွန်တော်အမျိုးမျိုးကျွန်တော်တို့ဒီအတိတ်ပဲဖွင့်ဆိုတတ်ကြတယ်ဒီကျွန်တော်တို့မကြမ်းမှချင်းဖြစ်တာအဖြစ်ကြောင့်ဖြစ်တာလားကျွန်တော်မကောင်းတာလုပ်တဲ့အခါမှာအဲ့ဒီမကောင်းမှုကျွန်တော်ပြန်ခံစားပြီးတော့မှအဲ့ဒါကြောင့်ကျွန်တော်မကြမ်းမှမှဖြစ်ကုန်ကြတာလားဆိုတော့နော်ဒီအတိတ်ပဲဖွင့်ဆိုမျိုးလည်းရှိတယ်ဆိုကျွန်တော်တို့တွေ့ရတယ်ဘာကြောင့်လဲဆိုရင်သူကအဲ့ဒီလိုမျိုးနော်ဒီအဖြစ်ကိုလွတ်စေမယ်ဆိုတော့အဖြစ်ပြုတ်မိတယ်ဆိုရင်လည်းထွတ်တော်မူရယ်ဆိုတဲ့ဟာမျိုးကျွန်တော်ဒီသူပြောတဲ့ခါမှာကျွန်တော်တို့တွေ့ရတယ်။ဒါပေမဲ့ခုနအစောပိုင်းလဲကျွန်တော်တို့ဆရာကျွန်တော်တို့ပြောပြပါပြီ။ကျွန်တော်တို့ကနူးအသင်းတော်မှာတခုဖြစ်တဲ့ခါမှာအဲ့ဒီလိုနော်သူတို့ဒီသင်းအုပ်ဒီသင်းတော်လူကြီးတွေသူတို့ဒီအမှုထားပြီးတော့မှကျွန်တော်တို့ခေါ်ဖိတ်ပြီးမှဒီတကဆူတောင်းခြင်းအဖြစ်သူတို့ရဲ့တတ္တမှာဘုရားသခင်သူတို့ကိုပြန်လဲပြီးမှကြားမှချင်းပေးနိုင်တယ်ဆိုတာကိုကျွန်တော်တို့ဒီတွေ့ရတယ်။ဆိုတော့ဒီနေရာလေးမှာအထူးသဖြင့်ကျွန်တော်ဘာလေးကိုဆင်ခြင်တယ်လဲဆိုရင်ကျွန်တော်တို့အားလုံးဒီတော့ဆူဆူရွာဖြစ်ပြီးတော့မှဆေးုံဆေးခန့်နေခဏခဏသွားနေရတဲ့ဆိုတဲ့အချိန်မျိုးလူတိုင်းမှာတော့အဲ့လိုအချိန်မျိုးတော့ကျွန်တော်မကြုံရပါဘူးသို့တော်လည်းကျွန်တော်တို့တသက်မှာတစ်ချိန်တစ်ခါတော့ကျွန်တော်တို့ဖျားနာခြင်းတွေရှိတယ်ကျွန်တော်တို့မကြမ်းမာတဲ့အချိန်တွေရှိတယ်ဆိုတော့ဒီနေရာမှာလည်းပဲအဲ့ဒီသူတို့အဲ့လိုမျိုးဖြစ်ကြတဲ့ခါမှာအစီနဲ့လူတယ်ဆိုတဲ့ဟာကလည်းပဲဒီသူတို့ရဲ့ဒီထုံးစံရမှာဆိုရင်ခုနလည်းကျွန်တော်တို့ဒီပြောသွားပြီစီနဲ့လူတယ်တနည်းအားဖြင့် massage လုပ်တဲ့သဘောလည်းဖြစ်တယ်အဲ့ဒီစနေလူတွေဆိုစကလုံးရဲ့အတိတ်ဘက်က massage လုပ်ခြင်းလဲအတိတ်ဘက်ပါတယ်ဆိုတော့ဆေးတစ်မျိုးလဲဖြစ်တယ်ဆိုတဲ့သဘောလဲဖြစ်တယ်။ဒါပေမဲ့ဒီနေရာမှာကျွန်တော်ဘာလေးကိုပဲကျွန်တော်ဒီဆင်ချင်စီခြင်းလဲဆိုရင်ကျွန်တော်တို့အပြစ်ရှိလို့ကျွန်တော်တို့မဟုတ်တာလုပ်မိလို့ကျွန်တော်ပြန်ပြီးတော့မှဒီမကြမ်းမာခြင်းနဲ့ဒဏ်ခတ်ခံရတယ်ဆိုတော့အဲ့ဒီပညာစိတ်သဘောမျိုးနဲ့ကျွန်တော်မခံစားစေချင်ဘူးမခံယူစေချင်ဘူး။ဘာကြောင့်လဲဆိုလို့ရှိရင်သခင်ယေရှုကသခင်ယေရှုတပည့်တွေသူပြောထားပြီးသား။နော်ဒီတယောက်သူတို့အဲ့လူတွေတေးတာသူတို့အဖြစ်ကြောင်လားဘသူအဖြစ်ကြောင်လဲသူတို့မေးတယ်နောက်ပြီးတော့မှဒီမွေးကလေးကနေပြမျက်စိမမြင်တဲ့သူလားမကြမ်းမာတဲ့သူလားသူ့ကိုလည်းသူဘသူအဖြစ်ကြောင်သူမိဘအဖြစ်ကြောင်လားသူအဖြစ်ကြောင်လားသူတို့သခင်ယေရှုကိုမေးတယ်အဲ့သခင်ယေရှုဘသူကြောင်မှမဟုတ်ဘူးဘသူကြောင်မှမဟုတ်ဘူး
ဖျားသခင်ရဲ့ဘုန်းတော်ကိုထင်ရှားစေဖို့ဖြစ်တယ်လို့ပြောတယ်ဖျားသခင်ရဲ့ဘုန်းတော်ကိုထင်ရှားစေဖို့ဒါကြောင့်ကျွန်တော်တို့တော့မကြမ်းမာတဲ့အခါမှာကျွန်တော်တို့အားနေတဲ့အခါမှာကျွန်တော်စဉ်းစားမှာကအဒီအမှုရာဟာဖျားသခင်ရဲ့ဘုန်းတော်ကိုထင်ရှားစေမယ်အခွင့်အရေးတစ်ခုဆိုပြီးဂျေဇုတော်ချီးမွမ်းဖို့ဖြစ်တယ်နော်ဆိုတော့ကျွန်တော်တို့ဒီကျွန်တော်တို့ကိုယ်တိုင်အဲ့လိုမကြမ်းမာခြင်းနဲ့တွေ့ကြုံပြီးတဲ့အခါမှာမကြမ်းမာတဲ့သူတွေအတွက်လည်းကျွန်တော်ယုံကြည်ခြင်းနဲ့ဆုတောင်းပေးဖို့အရေးကြီးပါတယ်အဲ့ဒါအရေးကြီးပါတယ်ကျွန်တော်တို့ကိုရှင်ရကိုယ်ကအဲ့လိုမျိုးဆုတောင်းတတ်ဖို့ကျွန်တော်တို့ဆုတောင်းတဲ့အတ္တရှိရှင်ရဖြစ်ကျွန်တော်ရဲ့ယုံခြင်းကိုပေါ်လွင်ထင်ရှားစေဖို့ရန်အတွက်ကျွန်တော်တို့ကိုသုံးသင်ထားတယ်ဒါကြောင့်ဒီမကြမ်းမာတဲ့သူတွေအတွက်ယုံကြည်ခြင်းနဲ့ဆုတောင်းပေးဖို့ကျွန်တော်တို့ကိုသုံးသင်ထားတယ်ဆိုတော့နောက်တစ်ခုတိုင်းပြည်အတွက်ယုံကြည်ခြင်းနဲ့ဆုတောင်းခြင်းကျွန်တော်ရှင်ရကုတ်အဒီခန်းကြီးငားထဲမှာကျွန်တော်ကြည့်တဲ့ခါမှာတိုင်းပြည်အတွက်ဆူတောင်းပါလို့တော့ဒီနော်ဒီအသွန်သင်တိုက်ရိုက်သွန်သင်ထားတာမဟုတ်တော့လဲကျွန်တော်တို့အားလုံးပြန်ခံရင်ဖွင့်ရတော့ကျွန်တော်ဒီဟာလေးကိုကျွန်တော်ထည့်ချင်းဖြစ်ပါတယ်ဆိုတော့ဒီအေလီယာကိုသူကပုံတည်ပြောတယ်အေလီယာကသူကကျွန်တော်တို့လိုပဲတာမန်လူပဲလောကရန်တရားသူကြုံရတယ်ကျင်လဲတယ်ဒါမြေပေါ်မှာမိုးမရွာမိကြောင်းသူဆူတောင်းတဲ့ခါမှာ36လပတ်လုံးမြေပေါ်မှာမိုးမရွာဘူးတပန်ဆူတောင်းတဲ့ခါမှာမိုးကောင်းခင်ဟာမိုးကိုရွာစေတယ်မြေကြီးတည်လဲမိမိအသီးကိုတီးတယ်လို့ကျွန်တော်တို့ဒီကျမ်းစာထဲမှာကျွန်တော်တို့တွေ့ရတယ်ဒီနေရာမှာအဲ့အဖြစ်အပျက်ကိုကျွန်တော်တို့အလုံးသိတယ်အေလီယာကသူလည်းတာမန်လူပါပဲဂျုံချစ်ချင်းနဲ့ဆိုဆူဒါမီတစ်ခါမှာ36လပတ်လုံးမိုးခေါင်နေတယ်တိုင်းပြည်တစ်ပြည်လုံးသူတို့မိုးရရှိသွားတယ်ဆိုကျွန်တော်တို့တွေ့ရတယ်ဆိုတော့ဒီနေ့လဲကျွန်တော်တို့အသက်တာမှာလည်းပဲအထူးသဖြင့်နှုတ်ကပတ်တော်ဧဝံဂေလိတရားခေါင်နေတဲ့အတိုင်းပြည်အများကြီးရှိတယ်။ဧဝံဂေလိတရားမရောက်နိုင်တဲ့ဧဝံဂေလိမိုးမရွာတဲ့အတိုင်းပြည်အများကြီးရှိတယ်။ကျွန်တော်တို့တွေအရောက်စီတိုင်းဆူတောင်းပြီးတော့အဲ့ဒီဧဝံဂေလိမိုးဘုရားသခင်နှုတ်ကပတ်တော်ရေးဆင်းလာဖို့အရေးကြီးတယ်။သူတွေတက်တာမှရောက်တော့ဖို့အရေးကြီးတယ်။အဲ့ဒါအတွက်ကျွန်တော်တို့ဆူတောင်းပြီးတော့မှတကယ်ကိုဒီနော်နှုတ်ကပတ်တော်တွေသူတို့လူကြီးကြားပြီးတော့မှအင်းလူတရားကိုသတင်းစာကိုကြားပြီးတော့အတ္တာပြောင်းလဲပြီးတော့အတ္တာမှာဆိုပြေတဲ့အတ္တာရှိလာပြီးတော့မှအသီးသီးတဲ့အတ္တာတွေဖြစ်လာဖို့ရန်အတွက်ကျွန်တော်တို့ဆုတောင်းမှုအရေးကြီးပါတယ်။တိုင်းပြည်အတွက်ကျွန်တော်အမြင်တတိတကယ်ကိုတတိတရားဆုတောင်းမှုအရေးကြီးတယ်။ကျွန်တော်တို့ကိုလည်းကျမ်းစာထဲမှာသွန်သင်ထားပါတယ်။နောက်ကျွန်တော်တို့တိုင်းပြည်အတွက်ဆုတောင်းမှုအရေးကြီးတယ်။ကျွန်တော်တို့မြန်မာနိုင်ငံအတွက်ကျွန်တော်တတိယဆုတောင်းမှုအရေးကြီးတယ်။ကျွန်တော်နေထိုင်နေတဲ့ဩစတြေးလျနိုင်ငံအတွက်ဆုတောင်းမှုအရေးကြီးတယ်။ကျွန်တော်တို့နောက်ကျွန်တော်ဆက်နေတဲ့ဘုရားသခင်ပေါ်ပြတဲ့တိုင်းပြည်အတွက်ကျွန်တော်ဆုတောင်းမှုအရေးကြီးတယ်။ဘုရားသခင်ရဲ့နှုတ်ကပတ်တော်ပြည့်နေတဲ့အနေအရာတွေအထူးသဖြင့်ကျွန်တော်ဆုတောင်းဖို့အရင်အရေးကြီးတယ်။မန္တာရီကိုကျွန်တော်တို့ဆင်ခြင်ပြီးတော့တိုင်းပြည်အတွက်ဆုတောင်းဖို့လည်းလိုအပ်တယ်ဆိုတော့လည်းကျွန်တော်အတူတူကဆင်ခြင်စေချင်ပါတယ်။ဆက်လက်ပြီးတော့လည်းကျွန်တော်တို့ဆုတောင်းခြင်းအားဖြင့်တိုင်းပြည်တွေအတွက်ဆုတောင်းခြင်းအားဖြင့်ကျွန်တော်တို့ရဲ့တတ္တမှာဘုရားသခင်ပေးထားယုံကြည်ခြင်းကိုပေါ်လွင်စေဖို့လည်းဖြစ်ပါတယ်။နောက်တစ်ခုကတော့ကျွန်တော်တို့ဒီမှာလည်းလမ်းလွဲသူတွေအတွက်ဆူတောင်းပါလို့ရှင်ရကုတ်ကတိုက်ရိုက်ပြောထားတာတော့မရှိပါဘူးသို့တော်လည်းဒီဟာနဲ့ပတ်သက်ပြီးကျွန်တော်ဆော့ဆော့ပန်းကလန်ဆီယာကျွန်တော်တို့ကိုတင်ပြသွားပြီဆိုတော့ဘာပဲဖြစ် at least ကျွန်တော်တို့ပထမဆုံးလုပ်နိုင်တာကလမ်းလွဲသူတွေအတွက်ကျွန်တော်ဆူတောင်းဖို့ဖြစ်တယ်ဆူတောင်းပေးဖို့အရေးကြီးတယ်ကျွန်တော်တကယ်ကိုသတိတရားနဲ့ဆူတောင်းဖို့ရန်အရေးကြီးတယ်ဆိုတော့ကျွန်တော်တို့ဒီအသက်တာမှာဒီနော်သူတစ်ပါးအတွက်လမ်းလွဲတဲ့သူတွေအတွက်ဆူတောင်းပေးခြင်းကအင်မတန်မှအရေးကြီးတယ်လို့ကျွန်တော်တို့တကယ်ခံယူပါတယ်ဒီနေ့အထိကျွန်တော်ရဲ့တက်တာမှာလည်းပဲကျွန်တော်ဆူတောင်းပေးနေသူတွေရှိတယ်ကျွန်တော်ရဲ့မျက်စိနဲ့ကျွန်တော်မြင်နေရတဲ့မျက်စိနဲ့ကျွန်တော်ဒီစင်ချင်နိုင်တဲ့နှလုံးသားနဲ့ကျွန်တော်ကြည်နေမြင်နေသေးကတော့ဘာမှမထူဘူးလို့တော့ကျွန်တော်ခံစားရပါတယ်အဲ့လိုတော့ကျွန်တော်မြင်ပါတယ်သို့တော်လည်းကျွန်တော်ဆက်ပြီးတော့မှဆူတောင်းဆဲရှိပါတယ်ဆက်လက်ပြီးကျွန်တော်ဆက်လက်ပြီးဆူတောင်းနေတယ်သူအထဲမှာဘုရားသခင်ထည့်ပေးထားတဲ့ဘုရားသခင်နှုတ်ကပတ်တော်ကအသက်ရှင်နေအတွက်ကြောင့်မလို့အသက်ရှင်နေနှုတ်ကပတ်တော်ကတခခုတော့လှုပ်လိုက်မယ်ဆိုပြီးကျွန်တော်ဆက်ပြီးတော့မှကျွန်တော်ဆူတောင်းနေတော့မယ်ဆိုကျွန်တော်သူတစ်ပါးအတွက်ကျွန်တော်တို့တကယ်ကိုဒီဆူတောင်းတက်ဖို့လည်းအင်မတန်မှအရေးကြီးတယ်သူတစ်ဖြစ်ကျွန်တော်တမားတရားလမ်းကနေလွဲသွားတဲ့သူတွေနော်ဒီကျွန်တော်တမားတရားလမ်းကနေလွဲသွားပြီးတော့မှဘုရားသခင်ကိုမယုံတော့တာဟာဒီသူအဲ့လူဟာဘုရားသခင်ကိုမယုံတော့လို့သူ့အတွက်စိတ်မကောင်းစရာဖြစ်စရာဖြစ်ပေမဲ့အဲ့တဲ့ပူပြီးဆိုးတာပါလဲဆိုရင်ဘုရားသခင်ကိုမယုံတော့တဲ့အတွက်ကြောင့်မို့လို့ကျန်တာအားလုံးကိုယုံသွားနိုင်တယ်နော်သူဟာဘုရားသခင်ကိုမယုံတော့တဲ့သူတမန်တော်ရဟန်းကလွဲသွားတဲ့သူကဘာမှမယုံတော့တာမဟုတ်ဘူး
ဲ့ဒါဆိုရင်နည်းနည်းတော်သေးတယ်ဒါမှမဟုတ်ဘူးတမန်တော်လမ်းလွဲသွားပြီဆိုရင်ဘုရားသခင်လွဲပြီးကျန်တာအားလုံးကိုယုံသွားနိုင်တယ်ဒီနေ့ခေတ်မှာပို့ပြီးတော့မှကျင်နေတဲ့အတန်တွေကတမန်တော်စကားမဟုတ်ဘူးဒီကျွန်တော်ကြားနေရတဲ့အတန်တွေအကျယ်ဆုံးအတန်တွေတမန်တော်စကားမဟုတ်ဘူးကျွန်တော်တို့နားကတော့အကျယ်ဆုံးအတန်ကိုပဲကြားမှာပဲအကျယ်ဆုံးအတန်ကိုပဲကျွန်တော်နားဆင်မိမှာပဲအလိုလိုနေနေဒါကြောင့်မလို့ကျွန်တော်တို့ဒီလမ်းလွဲဖို့ဆိုတာဟောတကယ်ကိုကြောက်စရာကောင်းတဲ့အရာဖြစ်တယ်ဘာမှမယုံသွားတော့တာဆိုရင်တော့တော်သေးတယ်အခုကအဲ့လိုမဟုတ်ဘူးဘာမှဆိုယုံသွားနိုင်တယ်ဒါကြောင့်ကျွန်တော်လမ်းလွဲတဲ့ညီအကိုတွေတမာတရားလမ်းပေါ်မှာမရှိနေတဲ့သူတွေအတွက်တကယ်ကိုကျွန်တော်တရိယာစတော်ဝင်ဖြစ်တယ်တော့တခါတည်းရမှာနော်တခါတည်းရမှာဒါကိုကျွန်တော်တကယ်ကိုဒီဒီကျွန်တော်ရိုးတကယ်ကိုရိုးသားတဲ့စိတ်နဲ့ကျွန်တော်အဖြစ်အစဉ်ကျွန်တော်ပြောတာပါတခါတည်းရမှာကျွန်တော်တို့တွေဟာမှန်မှန်ကန်ကန်နဲ့ကိုလွဲနေတာရှိတယ်လူတွေအမြင်မှာအယံကောင်းတယ်အယံမှန်ပေမဲ့တမာတရားနဲ့လွဲနေတာရှိတတ်တယ်အဲ့ဒါတွေကိုကျွန်တော်တကယ်ကိုဆင်ခြင်နေဖို့အရန်ရေးကြည့်တယ်မှန်နေပြီးမှအဲ့ဒါမျိုးဆိုရင်ပို့ပြီးတော့ပြန်တဲ့တော့ခက်တယ်ဆိုကျွန်တော်တွေ့ရတယ်ဘာကြောင့်လဲဆိုရင်သူကဒီကျွန်တော်မြင်းပြိုင်ကျွန်တော်သိပါတယ်နော်မြင်းပြိုင်မြင်းပြိုင်ဆိုတဲ့သဘောကဘာလဲဆိုရင်သူကအဲ့ line နှစ် line ကမြင်းပြိုင်သွားနေတဲ့အတွက်ကြောင့်မလို့နီးနီးလေးတော့ရှိတယ်သွားနေတဲ့နေရာလဲဥတီတယ်လို့ထင်ရတယ်ဒါပေမဲ့အဲ့ဒီမြင်းပြိုင်တဲ့ကြောင့်ဘယ်နေရာမှမမဆုံးဘယ်တော့မှမဆုံးသွားဘူးဆိုတော့ဒီနေ့ကျွန်တော်လောကမှာကျွန်တော်မှန်ပြီးတော့မှလွဲနေတဲ့နေရာတွေကအဲ့ဒါမျိုးပဲကျွန်တော်အမြင်မှာအားလုံးကမှန်နေတယ်တကယ်ကိုအတ္တမတရားနဲ့ရှင်ပြီးတော့သွားနေတယ်လို့ကျွန်တော်ထင်ရပေမဲ့နော်တူရလို့ထင်ရပါမယ်သူကဖြည်းဖြည်းချင်းကိုလွဲသွားတာဒါမျိုးကြီးလွဲသွားတာဆိုရင်တော့ရှင်းတယ်ဒါပေမဲ့သူဖြည်းဖြည်းချင်းလွဲသွားတဲ့ခါမှာကျွန်တော်တို့ဒီမတိတာကိုကျွန်တော်မမြင်နိုင်တော့ဘူးဆိုတော့ကျွန်တော်အဲ့ဒါလေးကျွန်တော်တို့တကယ်ကိုအစဉ်ချင်းမို့အရေးကြီးတယ်နော်ဘာဖြစ်လို့ဆိုရင်နော်ဒီရှင်ရကုတ်ကကျွန်တော်တို့ကိုစွတ်တောင်းတဲ့ခါမှာတန်တရားစိတ်မရှိဘဲနဲ့တွေးတော်တဲ့စိတ်မရှိဘဲနဲ့စွတ်တောင်းရမယ်လို့ကျွန်တော်တို့ကိုသွန်သင်ထားတယ်ဘာကြောင့်လဲဆိုရင်သူတော်ကောင်းဆုတောင်း၍အရှိန်ကြီးသောပတ္ထနာသည်အလွန်တကူပါ၏လို့ပြောတယ်။ဆိုတော့ကျွန်တော်အစောပိုင်းတုန်းကကျွန်တော်ပြောသွားတယ်ကျွန်တော်ဆုတောင်းတဲ့ခါပညာအတွက်ကျွန်တော်ဆုတောင်းဖို့ကျွန်တော်စင်ရခံရတဲ့ခါမှာကျွန်တော်တို့ဒီဖျားသခင်ထံမှာဆုတောင်းဖို့မကြမ်းမာတဲ့သူအတွက်ဆုတောင်းဖို့ကျွန်တော်တိုင်းပြည်အတွက်ဆုတောင်းဖို့ကျွန်တော်ဆုတောင်းတဲ့အသက်တာမှာကျင်လည်ပြီးတော့မှဆုတောင်းတဲ့အသက်တာနဲ့အသက်ရှင်ဖို့ဒါကျွန်တော်တို့အတွက်အင်မတန်မှအရေးကြီးတဲ့အရာဖြစ်တယ်။ဘာကြောင့်လဲဆိုရင်ရှင်ရကုတ်ကအဲ့ဒီခုနအေလိယအကြောင်းပြောရင်းနဲ့တော့အေလိယလည်းတာမန်လူပါပဲဒါပေမဲ့သူတော်ကောင်းဆုတောင်းရင်အရှင်ကြီးတို့ပတ္ထနာအင်မတန်မှတကူရှိရလို့ပြောတယ်။ဘာကြောင့်လဲဆိုလို့ရှိရင်မိုးရွာတဲ့၃နှစ်နဲ့၆လပတ်လုံးမိုးခေါင်နေတဲ့တိုင်းပြည်မိုးရွာလာတယ်။မြင်ရအတိအူသိစေတယ်။အဲ့ဒါကြောင့်မလို့နော်သူတော်ကောင်းဆုတောင်းရင်အရှင်ကြီးတို့ဒါကြောင့်သူတော်ကောင်းဆိုတော့ဒီနာမှာကျွန်တော်တို့အတွက်စဉ်းစားစရာရှိလား။သူတော်ကောင်းဆိုတဲ့ကလေးကိုကျွန်တော်မြင်တဲ့အခါမှာကျွန်တော်စိတ်ထဲကနေအိုးငါတော့မပါဘူးထင်တယ်။နော်ကျွန်တော်တို့လို့ဒါတွေကျွန်တော်တို့လုတ်နိုင်တာတွေကျွန်တော်တို့မလုတ်နိုင်တာတွေကိုကျွန်တော်တို့စဉ်းစားပြီးတော့မှအိုးသူတော်ကောင်းဆင်းနေမှာတော့ငါတော့မပါဘူးဒီမှာလေကျွန်တော်တို့အဲ့လိုမျိုးကိုလုတ်နိုင်တာမလုတ်နိုင်တဲ့အရာပေါ်မှာအခြေခံပြီးတော့မှစဉ်းစားကြစတဲ့ဆိုရင်တော့သူတော်ကောင်းဆင်းဝင်တဲ့သူတယောက်မှမရှိပါဘူးကျွန်တော်အဲ့ဒါလေကျွန်တော်တို့ယူသားဆောင်ဝန်ခံရအောင်သူတော်ကောင်းဆင်းဝင်တဲ့တယောက်မှမရှိပါဘူးဒါမဲ့ဒီမှာဒီမြမဆမင်မှာဘလို့ပြန်လာဆိုတော့ဖြောင့်မဲ့သောသူဤစိတ်အားထက်သန်နေဆူတောင်းချက်သည်အလွန်တကူပါ၍ထိရောက်မှုရှိ၏တဲ့ဖြောင့်မဲ့သောသူဖြောင့်မဲ့သောသူဆိုဒီမှာသူတော်ကောင်းဆိုတာကဖြောင့်မဲ့သောသူဖြစ်တယ်ဖြောင့်မဲ့သောသူဆိုတာဒီခါဆုနေเนาะအဲ့ဒီဖြောင့်မဲ့သောသူဆိုရဲဒီစကားလုံးကဟိုဒီအဲ့ဒီ Greek လို့ဆိုရင်ဒီခါဆုနေပေါ့เนาะဒါပေမဲ့အဲ့ဒါကိုဇေယျရတန်ကျွန်တော်သူတော်ကောင်းလို့ဘာသာပြန်လိုက်တယ်ဒါလည်းရမ်းကောင်းပါတယ်ဒါပေမဲ့အဲ့လိုပြောတဲ့ခါမှာကျွန်တော်တို့သူတော်ကောင်းဆိုတာတခြားနေရာမှာကျွန်တော်တိတ်ကျမ်းစာထဲမှာတခြားနေရာမှာကျွန်တော်တိတ်မတွေ့ဘူးလို့ကျွန်တော်တိတ်မရင်းသေးလို့ဖြစ်တယ်ဒါပေမဲ့ဒီမှာအဲ့ဒီစကားလုံးကအဲ့ဒီဖြောင့်မဲ့သောသူစကားလုံးနဲ့အတူတူပါပဲဖြောင့်မဲ့သောသူရဲ့စိတ်အားထက်သန်တဲ့ဆုတောင်းချက်အလွန်တကူပါ၍ထိရောက်မှုရှိတယ်လို့ပြောတယ်။ဒါကြောင့်ခုနကကျွန်တော်ပြောသွားတဲ့အရာတွေကျွန်တော်ဆုတောင်းတဲ့အရာတွေဆုတောင်းရမယ့်အရာတွေဆုတောင်းပေးရမယ့်အရာတွေဒါတွေအားလုံးကျွန်တော်ဆင်ခြင်တဲ့ခါမှာဖြောင့်မဲ့သောသူရဲ့ဆုတောင်းခြင်းစိတ်အားထက်သန်စွာဆုတောင်းတဲ့ဆုတောင်းချက်တကူပါလို့ပြောတယ်။နောက်ဆိုရင်ဖြောင့်မဲ့သောသူဆိုဘာတူလဲ။ဖြောင့်မဲ့သောသူဆိုဘာတူလဲ။ကျွန်တော်တို့ခုနကကျွန်တော်ပြောသလိုကျွန်တော်ရဲ့လုံနိုင်တဲ့အရာမလုံနိုင်တဲ့အရာပေါ်မှာကျွန်တော်အခြေခံပဲစဉ်းစားမယ်ဆိုရင်တော့ဒီမှာဘယ်သူမှစိတ်အမဝင်ဘူး။ဒါဆိုရင်ကျန်းစာပြောဖြတ်မှတ်တော်သူဆိုဘာတူလဲ။အဲ့ဒါကြီးအဲ့ဒါလေးကတကယ်ခီးဖြစ်တယ်အရန်အရေးကြီးတယ်။ဘာကြောင့်လဲဆိုလို့ရှင်ကျွန်တော်တို့
ခုနကျွန်တော်တို့ပြောတဲ့အရာတွေကျွန်တော်အမြင်နဲ့ဆုံးဖြတ်တာတွေများတယ်ကျွန်တော်တို့လူတွေအားလုံးကအမြင်နဲ့ဆုံးဖြတ်တာတွေများတယ်ကျွန်တော်တို့ရဲ့အမြင်မှာကောင်းတဲ့ဟာမကောင်းတဲ့ဟာကျွန်တော်တို့တိုင်းတဲ့ပေတံကိုကနော်အဲ့ဒီဟာနဲ့ဖြစ်နေတယ်နော်ကောင်းချင်းမကောင်းချင်းနော်ဒီကောင်းမကောင်းသိချင်းဒီစားပြီးကြတဲ့ကလူကကောင်းမကောင်းသိချင်းနဲ့ပဲဆက်သွားတော့တာအဲ့ကောင်းမကောင်းသိချင်းဆိုတာပြည့်ငတ်သဘောဖြစ်တယ်ဒါမဲ့ပြည့်ငတ်သဘောနဲ့ဂျေဇုတော်သဘောကမတူဘူးဒါကြောင့်မဒီမှာဖြောက်မဲ့တော်သူဆိုတာကကျွန်တော်ဒီနေ့အတွက်ကျွန်တော်အားလုံးနဲ့ကျွန်တော်တို့ဒီအရှင်းလင်းဆုံးဖြစ်အောင်ကျွန်တော်ဒီလိုမျိုးလေးကျွန်တော်ဘာသာပြန်လိုက်ပါတယ်ဘာသာပြန်လိုက်ဆိုတဲ့အဓိပ္ပာယ်ဖွင့်ဆိုလိုက်တာပေါ့နော်ဖြောက်မဲ့တော်သူဆိုတာပထမတစ်ချက်ဘုရားသခင်နဲ့သိမြင်တော်သူဖြစ်တယ်ဘုရားသခင်နဲ့သိမြင်တော်သူဖြစ်တယ်နောက်ပြီးတော့ဘုရားသခင်ရဲ့လှုပ်ဆောင်ချက်ကိုအမိပြုအသက်ရှင်တော်သူဖြစ်တယ်အဲ့ဒါဖြောက်မဲ့တော်သူဖြစ်တယ်ဒါဆိုလို့ရှိရင်အဲ့ဖြောက်မဲ့တဲ့အခြေအနေကိုရောက်သွားဖို့ရန်အတွက်ကဘုရားသခင်နဲ့သိမြင်တော်သူဆိုတာကျွန်တော်တို့ရှင်းပါတယ်ကျွန်တော်တို့ရဲ့လှုပ်ဆောင်ချက်နဲ့မဖြစ်နိုင်လို့လုံးဝကိုမဖြစ်နိုင်လို့ဘုရားသခင်အစအဆုံးလှုပ်ပေးတယ်ဂျေဇုတော်ဖြစ်တယ်အဲ့ဒါကိုနားလေသဘောပေါက်တဲ့သူဟာဖြောက်မဲ့တော်သူဖြစ်တယ်ဘုရားသခင်နဲ့သိမြတ်တော်သူနော်ဖြောက်မဲ့တော်သူဆိုတဲ့စကားလုံးကိုနော်ကျွန်တော်ကျမ်းစာဓမ္မသစ်မှာကျွန်တော်လေ့လာတဲ့အခါမှာတချို့တွေကဘုရားသခင်နဲ့သိမြတ်တော်သူလို့သူတို့ဘာသာပြန်တယ်ဘုရားသခင်နဲ့သိမြတ်တယ်ဆိုတာဘုရားသခင်ကသူ့ဘက်ကနေစပြီးတော့မှကျွန်တော်တို့နဲ့သိမြတ်တော်လမ်းဖွင့်ပေးလိုက်တဲ့ဘုရားဖြစ်ပါတယ်အဲ့ဒီသူရဲ့လှုပ်ဆောင်ချက်ပေါ်မှာအမိပြုပြီးအသက်ရှင်နေသူဟာဖြောက်မဲ့တော်သူဖြစ်တယ်ဆိုတဲ့ဟာကျွန်တော်ကြားစားချက်မှာကျွန်တော်တွေ့ရတယ်။ဒါဆိုလို့ရှိရင်ဒီနေ့ဖြောက်မဲ့တော်သူလို့ကျွန်တော်ပြောတဲ့အခါမှာသူတော်ကောင်းလို့ကျွန်တော်ပြောတဲ့အခါမှာကျွန်တော်ရဲ့လှုပ်နိုင်တဲ့အရာမလှုပ်နိုင်တဲ့အရာနဲ့စင်စါဆုံးဖြတ်ခြင်းမဟုတ်ဘဲနဲ့ဘုရားသခင်လှုပ်ပေးတဲ့အရာပေါ်မှာယက်တည်ပြီးအသက်ရှင်ခြင်းဖြစ်တယ်။အဲ့ဒါဖြောက်မဲ့ခြင်းဖြစ်တယ်။ဘုရားသခင်လှုပ်ဆောင်ချက်ဖြစ်တယ်။ဖြောက်မဲ့ခြင်းဖြောက်မဲ့တော်သူဒါကြောင့်မလို့ဖြောက်မဲ့တော်သူရဲ့စိတ်အားထက်သန်စွာဆုတောင်းတဲ့ပတ္ထနာဟာထိရောက်မှုရှိရလို့ပြောတယ်။သူတော်ကောင်းရဲ့နော်ဆုတောင်းခြင်းဟာအရှိန်ကြီးပြီးတော့မှနော်တကိုးပါတယ်လို့ပြောတယ်။ဒါကြောင့်ကျွန်တော်တို့အရောက်စီတိုင်းဟာဖြောက်မဲ့တော်သူတွေဖြစ်တယ်။ကျွန်တော်တို့အရောက်စီတိုင်းဟာသူတော်ကောင်းတွေဖြစ်တယ်။ကျွန်တော်တို့ရဲ့လုံနိုင်ခြင်းမလုံနိုင်ခြင်းအပေါ်မှာမဟုတ်ဘူး။ဘုရားသခင်လှုပ်ပေးခြင်းအပေါ်မှာဖြစ်တယ်။အဲဒီအပေါ်မှာကျွန်တော်တို့ဟာဖြောက်မဲ့တော်သူဖြစ်တယ်။ဒါကြောင့်မလို့ဖြောက်မဲ့တော်သူရဲ့စိတ်အားထက်သန်စွာဆုတောင်းတဲ့ဆုတောင်းပတ္ထနာထိရောက်မှုရှိပါတယ်။ကျွန်တော်တို့ဆူတောင်းခြင်းမှာစိတ်အားထက်သန်စွာနဲ့ဆူတောင်းဆူတောင်းကြရအောင်ကျွန်တော်ဒီတော့ပြီးခဲ့တဲ့နှစ်ဒီမှာကျွန်တော်စပြီးတော့မှဒီအသိတော်မှာတော့ဘုရားသခင်ကကျွန်တော်ကိုတင်းအောင်ဆရာလက်ထောက်တင်းအောင်ဆရာနေနဲ့ဘုရားသခင်ကျွန်တော်ကိုဒီလိုမျိုးအသုံးပြလာတဲ့ခါမှာကျွန်တော်ရဲ့တန်နိုင်ခြင်းလှုပ်ဆောင်နိုင်ခြင်းတည်နိုင်တဲ့အရာတွေဘာမှမရှိဘူးတိုးတော်လဲဘုရားသခင်အဲ့လိုမျိုးကျွန်တော်သုံးပြတဲ့ခါမှာတကယ်ကျွန်တော်စိတ်ထဲမှာအယံကို humble ဖြစ်သွားတယ်အယံနှိမ့်ချကျွန်တော်ဘာလို့နိုင်လို့လဲဒီတဲ့နာမှာရှိတဲ့တင်းတုံတင်းနာတွေကျွန်တော်ဘာလို့ပေးနိုင်မလဲကျွန်တော်ဒီကျွန်တော်လုတ်နိုင်တာတွေကျွန်တော်စဉ်းစားကျွန်တော်ဘာမှမစဉ်းဒီမစဉ်းစားနိုင်ဘူးဒါပေမဲ့အချိန်မှာဘုရားသခင်ကျွန်တော်ဘာလေးဖွင့်ပြတယ်လဲဆိုလို့ရှိရင်အော်ပထမဆုံးเนาะဆူတောင်းခြင်းနဲ့စပြဖို့အဲ့ဒီခါမှာကျွန်တော်အဲ့နာမှာရှိတဲ့เนาะဒီတော့မိသားစုဝင်နေအားလုံးနာမည်စင်းကျွန်တော်ရဲ့နှုတ်ပုတ်လေးမှာကျွန်တော်အကုန်လုံးမိသားစုလိုက်မိသားစုလိုက်ကျွန်တော်ရေးတယ်ကျွန်တော်ကလေးနာမည်ကျွန်တော်ရေးတယ်ဘာစဒီရန်ဆိုလဲမမမီနိုင်အောင်လေဆိုတော့ကျွန်တော်ရေးပြီးတော့မှကျွန်တော်အဲ့ဒီမှာကျွန်တော်အချိန်ကာလတိကျတော့ကျွန်တော်မမမီတော့တော်တော်ကြာကြာအမြဲတမ်းကျွန်တော်နာမည်နဲ့ကိုကျွန်တော်ဆွတောင်းပေးတယ်နာမည်နဲ့ကျွန်တော်ဆွတောင်းတဲ့ခါမှာကျွန်တော်ဒါဝါကြွားပြီးကျွန်တော်ပြောတော့မဟုတ်ပါဘူးကျွန်တော်တကယ်မေတ္တာနဲ့ကျွန်တော်စိတ်နှိမ့်ချခြင်းနဲ့ကျွန်တော်ပြောကျွန်တော်ပြောချင်တာဘာလဲဆိုရင်ဆွတောင်းခြင်းပါဆွတောင်းခြင်းကဘုရားသခင်ကျွန်တော်အဲ့လိုမျိုးဆွတောင်းဖို့ရန်အတွက်ကျွန်တော်လမ်းဖွင့်ပေးတဲ့ခါမှာကျွန်တော်နာမည်နဲ့ကျွန်တော်အမြဲတမ်းဆွတောင်းတယ်ကျွန်တော်ဘာဆွတောင်းမလဲအတိအကျကျွန်တော်သိရတယ်ကျွန်တော်တိအကျကျွန်တော်ဆွတောင်းတယ်တိအကျကျွန်တော်မသိရတယ်ကျွန်တော်အထူးသဖြင့်ဝိညာဉ်ရေးရအသက်တာမှာတကယ်ကိုကြီးထွားရင့်ကျက်တဲ့သူတွေဖြစ်လာဖို့ဝိညာဉ်ရေးရမှာမှန်ကန်တဲ့သူတွေဖြစ်ဖို့ရတဲ့ကျွန်တော်အထူးသဖြင့်တိအကျဆွတောင်းတယ်အဲ့ဒါပြီးတဲ့ခါမှာကျွန်တော်လောကမှာလိုတဲ့အရာတွေအတွက် material တွေအတွက်ဘောနောကျွန်တော်လိုအပ်မှုတွေရှိတယ်အဲ့ဒီလိုအပ်မှုတွေကိုဘုရားသခင်ဖြည့်ဆည်းပေးဖို့ရတဲ့ကျွန်တော်ဆွတောင်းတယ်အဲ့ဒါပြီးတဲ့ခါမှာခန္ဓာကြမ်းမှာဖွေရတဲ့ကျွန်တော်ဆွတောင်းပေးတယ်အထူးသဖြင့်အဲ့သုံးခုအတွက်ကျွန်တော်တိအကျပြီးကျွန်တော်ဆွတောင်းတယ်ကျွန်တော်အဲ့နာမည်နဲ့ဆိုကျွန်တော်တို့ဆွတောင်းဖို့အရင်ရေးကြည့်ပါတယ်ဒီနေရာမှာကျွန်တော်တို့အားလုံးကြားဖို့ပါတယ် prayer changes no everything ဆွတောင်းခြင်းကအားလုံးကိုပြောင်းလဲစေတယ်ကျွန်တော်အဲ့ဒါအရင်ကြားဖို့ပါတယ်အဲ့ကျွန်တော်တို့အရေးကြီးတာကတွေးတော်ခြင်းတန်တရားစင်မရှိဘူးနဲ့ယုံကြည်သောစင်နဲ့ဆွတောင်းအောင်ပြီးတော့ဒီဆူတောင်းတော့တတ်တာရှိချင်းဖြစ်ယုံကြည်ခြင်းကိုပေါ်လွင်ထင်ရှားစေမယ်ပြီးတော့ဆူတောင်းခြင်းကအမြဲတမ်းအပြောင်းလဲဖြစ်စေပါတယ်ဟုတ်ဆူတောင်းခြင်းအမြဲတမ်းအပြောင်းလဲဖြစ်စေတယ်
ကျွန်တော်တို့ဒီကျွန်တော်ပြီးခဲ့တဲ့လတုန်းက April လမှာကျွန်တော်တို့တောက်ချန်တဲ့ Bible study မှာကျွန်တော်တ냐ကျွန်တော်လုပ်ပါတယ်ကျွန်တော် shut down တိုင်းတော့မရပါဘူးဘာကြောင့်လဲဆိုရင်ဒီရှင်ယာကုတ်အဲမှာကိုကရှင်ယာကုတ်ကဘာပြောလဲဆိုလို့ရှိရင်ဒီမင်းတို့က shut down တဲ့ခါမှာကာမဂုဏ်ခံစားတဲ့စိတ်နဲ့တောင်းတဲ့ကြောင့်မလို့နော်ကာမဂုဏ်ခံစားရဖို့တောင်းကြောင့်တောင်းတဲ့ခါမရကြဘူးလို့ပြောတယ်ကျွန်တော် shut down တဲ့ခါမှာကျွန်တော်မှန်ဖို့ရည်ကြည်တယ်အဲ့တော့ကျွန်တော် shutdown တိုင်းတော့မရပါဘူး။ဟုတ်လားမှန်ဖို့အရေးကြီးတယ်။ကျွန်တော်စဉ်းစားလို့မှန်ဖို့ကျွန်တော်တတ်တာမှန်ဖို့အင်မတန်အရေးကြီးတယ်။ဒါပေမဲ့ shutdown ချင်းရအပြောင်းလဲအမြင်နဲ့အပြောင်းလဲဖြစ်စီတယ်ဆိုတဲ့ဟာတော့တကယ်မှန်ပါတယ်။ဒါပေမဲ့ကျွန်တော်စဉ်းစားတဲ့ခါမှာခုနကျွန်တော်ပြောသလိုကျွန်တော်အသိတော်အတွက်ကျွန်တော်အဲ့လိုမျိုး shutdown တိုင်းခါမှာကျွန်တော် shutdown ပေးတဲ့သူတွေအပေါ်မှာဟုတ်ကျွန်တော် shutdown ပေးတဲ့သူတွေအပေါ်မှာဘယ်လောက်ထိပြောင်းလဲဖြစ်သွားလဲဆိုတော့ကျွန်တော်မသိဘူး။သို့တော်လည်းကျွန်တော်တတ်တာပြောင်းလဲသွားတယ်။ကျွန်တော်တော့ပြောင်းလဲသွားတယ်ဒါကြောင့်မလို့ shut down ခြင်းဟာအမြဲတမ်းအပြောင်းလဲဖြစ်စေအထူးသဖြင့် shut down တော့သူကိုပြောင်းလဲစေတယ်အထူးသဖြင့် shut down တော့ပြောင်းလဲစေတယ်ဒီနေ့သင် shut down ပြပါလိမ့်မယ်သင်မိသားစုဝင်တွေအတွက်ညီကိုမောင်နှမတွေအတွက်နောက်ပြီးတငယ်ချင်းတွေအတွက်ကျွန်တော် shut down ပေးနေတဲ့သူတွေရှိမှာဖြစ်ပါတယ်ကျွန်တော်ညီကိုမောင်နှမတွေအသင်းတော်အတွက်နော်မှုတော်ဆောင်တွေအတွက်shut down ပေးတာမဆမ်းမှုကျွန်တော်အမြင်ဆွတောင်းပေးတယ်ဒါပေမဲ့ကျွန်တော်တို့သိပ်ပြီးတော့မှမကျင်တဲ့သူတွေအဖို့အတွက်ကိုကျွန်တော် shut down သလားကျွန်တော်တို့သိပ်ပြီးတော့မှကြည့်လို့မရတဲ့သူတွေအတွက်ကိုကျွန်တော် shut down သလားကျွန်တော်တို့သိပ်ပြီးတော့မှဒီကျွန်တော်တို့နှစ်သိပ်စိတ်နှလုံးမကိုက်ပြီးတော့အဆင်မပြေတဲ့သူတွေအတွက်ရောကျွန်တော်တို့ shut down သလားနော်ကျွန်တော်ဆရာကြားပါပြောလဲဆိုလို့ရှိရင်သူတို့မိသားစုအပေါ်မှာသူမိသားစုမှာတကယ်ကိုလုံးဝမလုတ်တဲ့အလုတ်ကိုလုတ်ပြီးတော့မှရက်ဆက်ပြီးအပြစ်ပြုတ်သွားတဲ့သူကိုဘုရားသခင်သူ့ကိုခွင့်လွှတ်ခိုင်းတယ်တဲ့။အော်သူလုံးဝမခွင့်လွှတ်နိုင်ဘူး။သူမပြောင်းလဲခင်ရတော့သူလုံးဝမချိနဲ့ဘူး။အဲ့လူသူဘယ်တော့မှမမိနိုင်ဘူး။အဲ့လူကိုလုံးဝမချိနဲ့ဘူး။ဒါပေမဲ့သူပြောင်းလဲသွားပြီးတဲ့အခါဘုရားသခင်သူ့ကိုခွင့်လွှတ်ခိုင်းတယ်။အဲ့လိုခွင့်လွှတ်ခိုင်းတဲ့အခါမှာသူလုံးဝခွင့်လွှတ်နိုင်ဘူး။ခွင့်လွှတ်နိုင်တဲ့အခါမှာဘုရားသခင်သူ့ကိုမင်းသူ့အတွက်ဆူတောင်းပေးပါလို့အာသူကိုတုံတင်တယ်နော်ဒီလိုတုံတင်ခြင်းနေရာဖြစ် Bible study တွေနော်အသိတော်မှာနောက်ဘက်တော့ခံယူခြင်းအဖြစ်အဖျားသိအဲ့လိုတုံတင်တဲ့အခါမှာဟောသူမုန်းတဲ့သူအတွက်သူခွမလွတ်နိုင်တဲ့သူအတွက်ဆွတောင်းပေးရမယ်ဆိုတော့သူကအစားတော့သူဖြစ်တယ်လို့ပဲဆွတောင်းလိုက်တယ်တဲ့ဘုရားသခင်သူ့တတမှာအစဉ်ပြေစီပါအဲ့လောက်ပဲသူကပြီးပြီးရောပဲနော်တာဝန်ရပြီဆွတောင်းလိုက်ဒါပေမဲ့အဲ့ဒါလည်းမဟုတ်သေးဘူးဆိုသူစိတ်ထဲမှာမြင်နေခံစားနေရတယ်ဒါပေမဲ့တနေ့တော့ဘုရားသခင်သူ့ကိုအဲ့လိုမျိုးဆက်ပြီးတော့မှဒီဆွတောင်းပေးဖို့ရန်အတွက်သူတုံတင်တဲ့အခါမှာသူဘလို့တတိခံလာလဲဆိုရင်ငါဆွတ်တောင်းပေးလိုက်တယ်သူရဲ့အသက်တာပေါ်မှာတော့သူဘလောက်ထိအပြောင်းလဲဖြစ်သွားလဲဆိုတော့ငါမသိပါဘူးတဲ့ဒါပေမဲ့ငါရဲ့အသက်တာမှာတော့ဘုရားသခင်ကငါကိုခွင့်လွှတ်ခြင်းတရားတုံတင်သွားတယ်ဘုရားသခင်ကငါကိုဘလို့ဆွတ်တောင်းပေးရမလဲဆိုတော့တုံတင်သွားတယ်ဒါကြောင့်ငါဆွတ်တောင်းပေးတဲ့သူဘလောက်ထိပြောင်းလဲသွားလဲဆိုတော့ငါမသိပါဘူးငါရဲ့အသက်တာမှာတော့ပြောင်းလဲခြင်းနဲ့အများကြီးဖြစ်သွားတယ်လို့သူကဝန်ခံသွားပါတယ်ဒီနေ့လည်းကျွန်တော်တို့ဆွတ်တောင်းကြရအောင်ကျွန်တော်ရဲ့ဆွတ်တောင်းခြင်းဟာကျွန်တော်ဆွတ်တောင်းပေးတဲ့သူတွေအတွက်ကျွန်တော်ဆွတ်တောင်းတဲ့အရာအတွက်ဘယ်လောက်ထိပြောင်းလဲဖြစ်လာမလဲဆိုကျွန်တော်မသိနိုင်တော့လဲကျွန်တော်ရဲ့အတ္တတာမှာတော့ပြောင်းလဲခြင်းဖြစ်သွားမှာပါအဲ့ဒီခုနကျွန်တော်ပြောတဲ့ဆရာကနောက်ပိုင်းသူတို့အဲ့ဒီသူအရင်တော့သူမုန်းခဲ့တဲ့သူခွင့်မလွှတ်နိုင်ခဲ့တဲ့သူကိုသူသူတို့မိသားစုနဲ့အတူတူအဲ့ဒီလူကဆေးရုံရောက်နေတယ်နောက်ဆုံးအဆင့်ရောက်နေပြီလို့သူတို့သတင်းကြားတဲ့ခါမှာမိသားစုနဲ့အတူတူ notes လေးသူတို့ရေးပြီးတော့မှသူ့ကိုမိသားစုလိုက်ဆွတ်တောင်းပေးပြီးမှစာပို့လိုက်တယ်မင်းငါတို့မိသားစုအမှလုပ်ခဲ့တဲ့အရာတွေအတွက်ငါတို့မင်းကိုခွင့်လွှတ်ပါတယ်ဘုရားသခင်ရဲ့မေတ္တာနဲ့မင်းကိုငါတို့ခွင့်လွှတ်ပါတယ်ဆိုပြီးတော့အဲ့ဒီနှုတ်ကိုပြီးလိုက်တဲ့ခါမှာအဲ့ဒီလူကသူမသေးခင်မှာအဲ့ဒီစိတ်ဆရာကိုမရရအောင်သူခေါ်ပြီးတော့တွေ့ပြီးတော့မှအဲ့ဒီအစာကသူ့ရဲ့ခွင့်ခြင်းသူ့အသက်တာဘလောက်ထိလှုပ်ဆောင်သွားတယ်လဲဆိုတာကိုသူဒီခါနေ့မှာဝန်ခံပြီးတော့သူဘုရားသခင်ကိုချီးမွမ်းသွားတယ်ဘုရားသခင်ရဲ့ကျေးဇူးတော်ကိုဝန်ခံသွားတယ်ဆိုကျွန်တော်ကြားသိရတယ်။ဒါကြောင့်မလို့ကျွန်တော်တို့ရဲ့အသက်တာမှာဆူတောင်းခြင်းမှာပထမတစ်ချက်ကျွန်တော်ရဲ့အသက်တာမှာအပြောင်းလဲဖြစ်တယ်။အဲ့ဒါပြီးတဲ့အခါမှာသူတော်ကောင်းဖြတ်မှတ်တော်သူရဲ့ဆူတောင်းခြင်းဟာစိတ်အားထက်သန်စွာဆူတောင်းခြင်းဟာတကယ်ပဲထီရောက်မှုရှိတယ်ဆိုတော့ကျွန်တော်တွေ့ရပါတယ်။ဒါကြောင့်ကျွန်တော်တို့လည်းရောက်စီတန်တူတူကအမတ်တရက်ပြီးတော့မှစာလန်ဆရာဆူတောင်းခဲ့တဲ့ဆူတောင်းတန်လေးနဲ့တူတူကနော်ဆူတောင်းပတ္ထနာပြုခြင်းအဖြစ်ကျွန်တော်ရဲ့စီစဉ်လေးကိုကျွန်တော်တို့ပြောသင်ကြရအောင်။Thank you.